Hello, Minglawa. Jono name Awin phit par le. Jono aku pyo pya me ajaw ya ga do. Chan chan man man ne atet shi bu so yin ba ri lut tin da le so de ajaw ma. Jono ye phwa ga atet 88 ne athi atet shi shi ni twa ga ba le. Apwa ye atet shi chin ajaw de khu ga do apwa so yin pu ban mu ri sait the ma cha cha ma that dat da ba be. Apwa ga ti ga ni chain thi chan chan ma ba me ni thain twa ga ba le. Jono ye phwa ma ta thami 9 yaw shi de.သားသမီးတွေကအိမ်အောင်ကြသွားပြီးတဲ့နောက်မှာဘယ်သားသမီးနဲ့မှတူလိုက်မနေဘူးအဖွားပိုင်တဲ့မြေခွက်ပေါ်မှာအိမ်ဆောက်ပြီးတယောက်တည်းနေတယ်အဖွားကဘယ်သူ့ကိုမှမကိုဘူးအသက်88နှစ်အထိအဖွားပိုင်မြေပေါ်မှာချမ်းဆိုင်ကောင်းတော့မယ်ပေါက်တုကင်ပြီးမြေတွေတူးဆွတော့မယ်အဖွားရဲ့အသက်ရှိခြင်းအကြောင်းကတော့ကိုယ်လက်လှူရှားခြင်းကိုတသက်လုံးလုပ်သွားတာပါအဖွားဟာကိုယ်ခန္ဓာကိုကောင်းကောင်းအသုံးချသွားပါတယ်နောက်တစ်ခုကတော့အဖွားကကိုအားကိုကိုယ်ရဲ့စိတ်ဓာတ်အပြည့်ရှိတယ်အသက်88နှစ်ပြည့်တဲ့အချိန်ဒီဘယ်သားသမီးကခေါ်ခေါ်ဘတူလိုက်မနေပါဘူးအဖွားကမွန်ပြည်နယ်တောရွာလေးတစ်ခုမှာနေထိုင်ပါတယ်မွန်လမြိုင်တောရွာကနေပြီးတော့ကျွန်တော်နေထိုင်ရရန်မြို့လိုင်းအဖေါ်မပါပဲတယောက်ထဲလာတတ်တယ်ပေးစရာရှိတာပေးပြီးရင်တပတ်နှစ်ပတ်တည်းပုံမနေဘူးဘလောက်တားတာပြန်မှုဆုံးဖြတ်ပြင်တားမရဘူးရန်ကုန်ကနေမွန်လမြိုင်မွန်လမြိုင်ကနေရွာထီကိုမိထားအစစ်စင်စီရပေးမယ်အဖေါ်မပါလဲတယောက်ထဲပြန်တယ်အဖွားကစိတ်ပူပန်မှုတွေစိတ်ဖိစီးမှုတွေစိတ်တကြစင်မှုဖြစ်နေအောင်မတွေ့ဘူးအလွတ်လုတ်တယ်ခြံတဲ့ပစ္စည်းကိုသားသမီးတွေမြေးတွေရွှေမျိုးတွေကိုပေးတယ်ပေးရတာကိုဝါသနာပါတယ်အဖွားကိုပေးရင်လဲလိုသလောက်ပဲယူတယ်ပူတာကိုညင်းတယ်အတင်းပေးရင်ယူပြီးတော့အခြားတယောက်ကိုပြန်ပေးတတ်တယ်အဖွားကကျွန်တော်တို့မြေးအတွက်တော့ရအဖို့တန်ရတနာတပါးပါပုံမြင်တွေကိုအခွင့်အခါတည်တိုင်းပြောပြတယ်အချိုးချောင်းပြောပြီးဆုံးမတတ်တယ်အစားစားကောင်းတွေမကြာခဏလှုပ်ကြွေးတယ်စကားကိုအေးဆေးပြောတတ်တယ်။ဘာပြဿနာပဲဖြစ်ဖြစ်အဖွားကိုတိုင်ပင်အကျိုးအကြောင်းစီလျော်ရှင်းပြတတ်တယ်။အဖွားရဲ့သမီးကြီးဖြစ်တဲ့ကျွန်တော်ရဲ့အမေကတော့အခုဆိုရင်အသက်96နှစ်တောင်ရှိနေပြီ။အမေရဲ့အသက်ရှည်ခြင်းအကြောင်းတွေကတော့အမေကအဖွားလိုပဲငြိမ်မနေတတ်ဘူး။အလုပ်တစ်ခုမဟုတ်တစ်ခုအမြဲတမ်းလုပ်နေတတ်တယ်။အလုပ်မရှိရင်အမေကလမ်းလျှောက်တယ်။အမေကလည်းပြဿနာတစ်ခုဖြစ်ရင်စိတ်တိုင်းမကျရင်ဆူတတ်တယ်။ဆူပြီးရင်ပြီးသွားရောအကြိုက်စိတ်မြင့်တတ်ဘူး။စိတ်ဖိစီးမှုစိတ်တော်ကားတွေကိုယင်ထဲမှာအကြာကြီးတိမ်မထတတ်ဘူးကျွန်တော်တက်တဲ့တာမှာအမေရိုက်တာခါမှမခံဘူးအမေကဘယ်သားသမီးကိုမှမရိုက်ဘူးအမေကဒေါသမကြည့်ဘူးအမေကနေတိုင်းတရားအားထုတ်တယ်အမေကအစားအသောက်တွေကိုရွေးစားတယ်ခြေလျောင်းတတ်တော်အသားတွေကိုလုံးဝမစားဘူးဒါပေမဲ့သားသမီးရဲ့စားခြင်းနဲ့ဆိုရင်အမေကိုယ်တိုင်ချက်ကျွေးတတ်တယ်ခြေလေးချောင်းအသားတွေချက်ရင်မြီးတော်မကြည့်ပေမဲ့ဟင်းဆက်ကတဲ့လာတယ်အမေကဟင်းချက်လွန်ကောင်းတယ်စားလို့အရသာရှိလာတယ်အမေကြိုက်တဲ့ဟင်းကတော့ငါးဟင်းပါအမေအကြိုက်ဆုံးကပစွန်တို့ဖြင့်ပင်လယ်စာကိုအမေစားများတယ်။ငန်လွန်းချိုလွန်းတဲ့အစားအစာကိုအမေမကြိုက်ဘူး။အမေကစီပြန်ဟင်းကိုမကြိုက်ဘူး။အိမ်မှာချက်လီမရှိဘူး။ဒါကြောင့်ကျွန်တော်တို့ညီကိုမောင်နှမတွေကလည်းစီပြန်ဟင်းဆိုရင်ငယ်တော့ငယ်ရမစားရတော့အခုဒီလေမကြိုက်ဘူး။အမေရဲ့အသက်ရှည်ရခြင်းအကြောင်းကတော့အတီးအရွက်နဲ့ပင်လယ်စာကိုအစားများတယ်။စိတ်ချမ်းသာအောင်နေထိုင်တယ်။ဒေါသမထွက်တတ်ဘူး။လမ်းလျှောက်ခြင်းအလေးချိန်ကိုဆွဲဆွဲမြဲမြဲလုပ်တယ်။တရားထိုင်တာပါ။ဟာဗတ်တဲ့ကတူရဲ့သူတင်နာပြုချက်အရအသက်ရှည်ရတဲ့အကြောင်းကိုလေ့လာကြည့်မိတယ်။အဲ့ဒီကအကြောင်းတွေကတော့နံပါတ်၁ကျန်းမာစေတဲ့အစားအစာကိုယူဆပါ။အစားအစာနဲ့ပတ်သက်တဲ့အသိပညာအရေးကြီးပါလေ။စာဖတ်တဲ့လူမျိုးကပိုပြီးအသက်ရှည်ပါလေ။ကျန်းမာရေးဆိုင်ရာအသိပညာရှိတာကလည်းအသက်ရှည်ရခြင်းအကြောင်းတရားတစ်ခုပါ။နံပါတ်၂ကိုယ်လေးချိန်ကိုထိန်းထားပါ။ဝါလုံးတာမျိုးပိန်လုံးတာမျိုးမဖြစ်အောင်အထူးကူးစိုက်ပါ။နံပါတ်၃ဝါသနာပါတဲ့အားကစားလေ့ကျင့်ခန်းတစ်ခုခုကိုပုံမှန်လုပ်ပါ။အနည်းဆုံးတစ်နေ့ကိုမိနစ်30တော့လုပ်သင့်ပါတယ်။နံပါတ်4စိန်ခေါ်မှုတွေကိုနေ့တိုင်းလုပ်ပါ။အတိတ်တွေကိုသင်ယူပါ။သင်ယူနေသည်သင်ရမို့သေးပါဘူး။နံပါတ်5မိတ်ဆွေအပေါင်းအသင်းကိုရှာပါ။သူတို့နဲ့စကားပြောပါ။ဆိုရှယ်မီဒီယာတခုတည်ဆောက်ပါ။သင်ဟာစာဖတ်ဝါဒနာပါတယ်ဆိုရင်စာဖတ်တဲ့မိတ်ဆွေအပေါင်းအသင်းကိုရှာပါ။စကားပြောပါ။သင်နဲ့စိတ်တူတဲ့မိတ်ဆွေကိုရှာတတ်ဖို့လိုပါတယ်။နံပါတ်6နေ့တိုင်းမာဒီဗီတာမင်တစ်နေ့တစ်လုံးတောက်ပါအထူးသဖြင့်ကယ်ဆီယမ်ဓာတ်နဲ့ဗီတာမင် D ကိုဖြည့်ဖို့လိုပါတယ်ဆရာဝန်နဲ့တိုင်ပင်ပြီးတောက်တာပိုကောင်းပါတယ်နံပါတ်9သွားကျန်းမာရေးကိုယူဆိုင်ပါဖလော့ဆွဲပါအသက်ရှည်ဖို့အတွက်အစားအစာ80ရာခိုင်နှုန်းလောက်ရည်ကြည့်ပါတယ်အစားအစာရဲ့အစာအချေလုပ်ငန်းကသွားကနေစပါတယ်သွားကျန်းမာရေးယူဆိုင်တာကျန်းမာရေးအသက်ရှည်ဖို့အတွက်ထောက်ကူဖြစ်ပါတယ်ကောင်းကောင်းဝါပါနှင်းနှီးစားပါဆိုတော့အများအားသတိရပါနံပါတ်10စလိမ့်တော့ပါနဲ့နံပါတ်9တရားထုတ်ပါတရားထုတ်တာဟာစိတ်ကြမ်းမာရေးအတွက်အရေးကြီးတဲ့အချက်တစ်ချက်ပါ
အခုဆိုရင်တရားထုတ်တဲ့လေ့ကျင့်ကောင်းတွေဟာအနောက်နိုင်ငံအထိကိုပြန့်နှံ့လာပါပြီ။ကျန်းမာရေးကိုအထူးဂရုစိုက်တဲ့နေရာမှာကြိုတင်ကာကွယ်တာဟာကုသတာတဲ့အမြဲတမ်းပိုကောင်းနေဆိုတာကိုမမေ့သင့်ပါဘူး။အချိန်ပေးပြီးနားထောင်တဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ်။နားထောင်လို့တစုံတရာအကျိုးရှိတယ်ဆိုရင် Like Share နဲ့ Subscribe ပေးဖို့တောင်းဆိုချင်ပါတယ်။နိုင်ငံသူနိုင်ငံသားအားလုံးလွတ်လပ်ပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်ကြပါစေလို့ဆုတောင်းလိုက်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။